လောင်မြိုက်နေတယ်မခံစားနိုင်အောင်ဖြစ်နေတယ်ဆိုလို့ရှိရင်တော့เนาะကိုဘာကြောင့်ဒီလောက်တောင်မှမအေးချမ်းနိုင်တာလဲကိုယ့်ရဲ့စိတ်တွေဘာကြောင့်လောင်မြိုက်နေတာလဲဆိုတာကိုကိုကပြန်ပြီးတော့သုံးသပ်ကြည့်ဖို့လိုပါတယ်เนาะတခါတလေကျတော့ကိုကကိုယ့်စိတ်ထဲမှာဖြစ်နေတဲ့เนาะမခံချင်းမှုတွေကြောင့်လားဒေါသကြောင့်နေလားအဲ့ဒါတွေဟာကိုကသူ့ကြောင့်လားကိုယ့်ကြောင့်လားဆိုတာကိုတိတိကျကျသိဖို့အတွက်လိုအပ်ပါတယ်သူ့ကြောင့်စိတ်တွေလောင်မြိုက်နေရတယ်ဆိုတာဟုတ်ရဲ့လားသူ့ကိုမကြည်နဲ့တာသူကကိုမျောလင့်တယ်လို့မဖြစ်တာသူကကိုမလုတ်စေချင်တာတွေလုတ်နေတာเนาะအဲ့လာကြောင့်မို့ကိုကဒေါသတွေထွက်ရတယ်မခံစားနိုင်အောင်ဖြစ်ရရင်ပူလောင်နေလောင်မြိုက်နေတယ်ဆိုရင်တော့တေးကြပြီအဲ့ဒါသူနဲ့ပတ်သက်တဲ့ကိုဥတီပြီးတော့စဉ်းစားမိတဲ့ကိုရဲ့အတ္တနဲ့လောဘကြောင့်ဖြစ်နိုင်ပါတယ်